ပရိသတ်များအားလုံးကိုကျမတို့ရဲ့သတင်းဆောင်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့ဖန်စီခံထားရတဲ့မြောက်ပိုင်းတိုင်းတိုင်းမှုဘိုးကျော်ကိုကိုမောင်ရဲ့ဇနီးပါဝင်အရာရှိစစ်ဘော်ရဲ့ဇနီးတွေကိုစစ်ကောင်စီကခေါ်ယူစစ်ဆေးနေဆိုတဲ့သတင်းနမတိမြို့မှာနန်းစီဒီယမ်ဝန်ထမ်းတအုပ်ဖန်စီခံရရေဖြူမပြ
ကချင်ပြည်နယ်မြစ်ကြီးနားအခြေဆိုင်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဘိုးချုပ်ကိုကိုမောင်ရဲ့ဇနီးနဲ့ဖန်စီခံခဲ့ရတဲ့အရာရှိမိသားစုတွေကိုစစ်ကောင်စီတပ်ကဖန်စီစစ်ဆေးနေကြောင်းတပ်တွင်သတင်းရှင်းပြထားမှတရားပါရ ပြည်ကရေးဇူလိုင်လ17ရက်နေ့ကမြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဘိုးချုပ်ကိုကိုမောင်ဒုတိုင်ရှင်မူအောင်နိုင်ဦးပြည်နယ်လုံးကျောင်းရင်းနဲ့နေဆက်ရာဝင်းကြီးဗိုလ်မှူးကြီးအောင်ကြီးလင်ဖားကန့်ထူကိုကဲရေးတာဝန်ခံတမ တရုတ်မိမာရီကိုပါဖမ်းပြီးဆင်နေတဲ့တိုင်းမူရဲကတော့တော်ရွှေစင်ထုံအပါအဝင်ပဲသူတို့ပိုင်ဆိုင်မှုတွေကအစအကုန်သိစိတ်ဆင်နေတော့လဝဲလက်စာရီရွှေရီမီရီဝဲရာကအစအကုန်ဆင်နေတာလက်ရှိမှာအကုန်လုံးကိုဖမ်းထားတော့ဘဲလို့စစ်ကောင်စီတပ်စီယုံကျုံနဲ့နေဆက်တဲ့သတင်းရင်းမြစ်ဆိုပါရီတိုင်းမူဘိုးချုပ်ကိုကိုမောင်တို့ကိုဖမ်းဆီးချိန်မှာစစ်ကောင်စီတပ်နဲ့ကချင်တပ်မတော်ကရရင်တပ်ဖွဲ့တို
ဆက်စင်ရေကိုကဲရှိမှုဖြစ်ပြီးစစ်တပ်ကအာဏာသိမ်းပြီးနောက်၎င်းဒီစကိုင်းတိုင်းကလေးမျိုးနဲ့အမှတ်30ဆက်စင်ရေကိုကဲရှိမှုကရာရူတော်ပြီးမြောက်ပိုင်းတိုင်းစစ်ဌာနချုပ်ရဲ့တိုင်းမှုအဖြစ်ခံအားလိုက်ခြင်းဖြစ်ပါသည်။ တရင်ရွေးဖို့ပြနေပြီးအေရော်ရီတိုင်းသတင်းဌာနအနေနဲ့အတီးပြုတ်ဆောင်စားလျက်ရှိတာပဲဖြစ်ပါသည်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နမတီမြို့မှာနန်းစီတရားမွေတန်းတအူးဖန်စီခံရရေးဖြူမှပြူစောတီတအူးပြတ်တက်ခံရပြီးသေဆုံး။ကချင်ပြည်နယ်နမတီမြို့မှာနန်းစီတရားမွေတန်းတအူးကိုအမည်မသိလက်နက်ကိုင်တပ်ဖွဲ့ဖမ်းဆီးသွားကြောင်းဒေသခံပြည်သူတွေဆိုပါသည်။ဇူလိုင်လ22ရက်နေ့မနက်စင်နာရီခန့်မှာနန်းစီတရ
ဒီဆောင်သူအောင်ထိုင်တီမကွေးတိုင်းစာတီဖြစ်ပြီးကျောင်းပညာရွာကယွာသူနဲ့အိမ်အတွင်းအမြင့်မသိတနက်ကိုင်းတစုကဝင်ရောက်ဖမ်းဆီးသွားပါရီထို့ပြင်တနင်္သာရီတိုင်းရဲ့ဖြူမျိုးနဲ့ကျောက်ကညာရွာကပြူစောတီတအုပ်ပြခတ်ခံရပြီးဒေဆောင်ခဲ့ကြောင်းတဝဲ တေဆောင်သူအောင်ထိုင်တီမကွေးတိုင်းစာတီဖြစ်ပြီးကျောင်းပညာရွာကယွာသူနဲ့အိမ်အောင်ကြပြီးနောက်ဦးရင်ချန်လုံကန်တွေ့လောက်ကိုင်းကကျန်းဖတ်စစ်တပ်အနောက်သိမ်းချိန်မှာပြူစောတီတပ်ဖွဲ့ဝင်တအုပ်ဖြစ်လာခဲ့သူပဲဖြစ်ပါရီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့မုံရွာမှာပြည်သူ၃ဦးနဲ့ PDF နှစ်ဦးသက်ဖျားခံရစကိုင်းတိုင်းမုံရွာမြို့နယ်ကဒေသခံ၃ဦးနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်၂ဦးစုစုပေါင်း၅ဦးကိုဇူလိုင်၂၁ရက်နေ့စစ်ကောင်စီတပ်တွေနဲ့ပြူစောတီတပ်ဖွဲ့ဝင်တွေဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ဆိုပါရီမုံရွာမန္တလေးလမ်းပိုင်းမှာစိုက်ကဲစီလာတဲ့နောက်ထပ်ဒေသခံ၂ဦးကိုလည်းပြစ်ခတ်တပ်ဖြတ်ခဲ့တယ်လို့ဆိုပါရီတပ်ဖြတ်ခံရသူတွေဟာအသ
Suragoramatishiadibabu. Data can the choco satway mimia yamaro, they song to a duriha yata pido ki to a ripchetelu, pyojawari. Dilo data can wait up yakaya on it, but that be the kind I see can see pyoe so quenchito go satway kebime satway look mia babu. Sit down on a thing like Nasati, Fifari laka son, town Nasaton Kunesulai Nasati ati, Democracy, Yellow Shaduri, Yata Pito, don't know she has a go ute song care, Nanga, Jenda, Miakuni, South Shaw Yetinye, Topianja, Yat, Diawari. Now tethering bone in a second seat that our reminds where Kayabi now type boy salab people. But go down to Taji, young living Mune, young go Mandali Kala, Hong, Banting, Gong Jayuane, Gome to Jayu Ajama, second seat that our rego dolan in Yasurega, my sweat I kai kebi, Napati, Dre, type boy, Pipa Kajong, they are in the region, Yimia Tanga, Diawari.
နစတရနေ့ကနေပိုင်းကစစ်ကောင်စီထိုင်ချထားတဲ့တော်ဝီဖုံးကြီးကျောင်းကိုဒရုန်းနဲ့ကျေရာလက်နက်ကြီးနဲ့ပစ်တာရှိတယ်။ညဘက်မှာကိုနာရီထိုးကန်ဒီလာမှာစဖြစ်တာကျွန်တော်တို့ဘက်ကမိုင်းဆွဲတိုက်လိုက်တယ်။အဲဒီမှာသူတို့ဘက်ကထိကြတယ်မောင်းတော့တေးချမမြင်ရဘူး။သူတို့ဘက်ကအင်အားတော်များတယ်လို့မြေပြင်သတင်းရင်းမြစ်အုပ်စိုးပါရ ဂျပန်နေဆူလိုင်းလာ၂၁ရက်နေ့မနက်ပိုင်းမှာစတမဟာတောင်ကရင်မြို့သားလူမျိုး၏တမရော်ကရနာလေးPDF ပူပေါင်းတပ်ဖွဲ့ဝင်တွေကစစ်ကောင်စီတပ်သားတွေဝင်ရောက်ထိုင်ချနေတဲ့တော်ဝီကျေးရွာရှိဖုံးကြီးကျောင်းအားဒရုန်းနဲ့ပုံကျဲတိုက်ခိုက်ခြင်းလက်နက်ကြီးတွေနဲ့ပစ်ခတ်ခြင်းတို့ပြုလုပ်ခဲ့ပြီးစစ်ကောင်စီတပ်ကတော်ဝီဖုံးကြီးကျောင်းမှနေပြီးလက်နက်ကြီးတွေနဲ့ကောင်းမဲ့သူကျေးရွာဘ
ပြည်ထောင်စုကြောင့်လက်လက်လာတဲ့စစ်ကောင်စီစစ်ကြောင်းအားတမဟာတောင်ကရနာလေးပီဒီအက်ဖ်ပူပေါင်းတပ်ဖွဲ့မိုင်းဆွဲတိုက်ခိုက်မှုပြုလုပ်ခဲ့ရာစစ်ကောင်စီတပ်သားများထိခိုက်မှုရှိကြောင်းဆိုပါတယ်မိုင်းဆွဲတိုက်ခိုက်မှုပြီးမှာအဆိုပါစစ်ကောင်စီတပ်စစ်ကြောင်းနဲ့တမဟာတောင်ကရနာလေးပူပေါင်းတပ်ဖွဲ့အကြတိုက်ပွဲဖြစ်ပွားမှုရှိခဲ့ပြီးပူပေါင်းတပ်ဖွဲ့ဘက်ကထိခိုက်ဒ
ဒီတော့ခန့်တချို့ကိုဆက်သွဲမင်းများရမှာတော့ဒေသုံသွားသူတွေဟာအရာသာပြီးခိုက်တီးကြမသိရှိရသေးတော့လေတိုက်ပွဲတွင်6ဦးဒေသုံပြီး9ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်ကျွန်တော်တို့ဘက်ကအထိခိုက်လုံးဝမရှိဘူးသူတို့ဘက်ကကြားလဲများတယ်သူတို့ပဲကြားတာစကောရဲ့နေတဲ့ကစတိုက်ကြတလောက်လဲအင်အားထက်တိုးတယ်လို့မြေပြင်သတင်းရှင်းမြစ်ကဆိုပါတယ် ညောင်လေးပင်မြို့နယ်တော်ဝီကျေးရွာနယ်ကောင်းမဲသူကျေးရွာမှာပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့ကစစ်ကောင်စီတပ်ကစစ်ကြောင်း3ကြောင်းနဲ့ထိုးစစ်ဆင်ဝင်ရောက်ခဲ့ရာထိုးနေမှာစကရနယ်ပီဒီအက်ဖ်တွေနဲ့အဆိုပါစစ်ကြောင်းတွေအကြတိုက်ပွဲစတင်ဖြစ်ပွားခဲ့ပါတယ်ပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့မှာဇူလိုင်လ19ရက်နေ့မှာညောင်လေးပင်မြို့နယ်ကောင်းမဲသူကျေးရွာနယ်တော်ဝီကျေးရွာအနီ
ဒေသခံတချို့ကိုဆက်သွဲမေးမြန်းရမှာတော့ဒေသုံသွားသူတွေဟာအရာသာပြည့်ပြခံမှုတွေကြောင့်တော်ဝိကျွေးရောက်ကောင်းမဲ့သူကျွေးရောချောင်းအင်းကျွေးရောအင်းကုန်းကျွေးရောအင်ပရီကျွေးရောရေရင်ကြီးကျွေးရောကဒေသခံတွေဇူလိုင်လ14ရက်နေ့မှာစဇူလိုင်လ20ရက်နေ့အထိထွက်ပြေးတိမ်းရှောင်နေကြကြောင်းကိုလည်းသိရပါရီ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကြောက်တကာမှာစကောင်းစီတန်းရဲ့ထိတွေ့တိုက်ပွဲတွေပြင်းထန်ကစကောင်းစီတပ်သားအများပြားတေဆုံးခဲ့ပြီးစကောင်းစီတပ်ဖွဲ့ဝင်အမျိုးသမီးများပါဝင်လာပဲခူးတိုင်းကြောက်တကာမြို့နယ်အတွင်ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့ကစတင်ပြီးဇူလိုင်လ20ရက်နေ့အထိစကောင်းစီတပ်တွေနဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့ထိတွေ့တိုက်ပွဲပြင်းထန်နေပြီးစကောင်းစီဘက်က21ဦးနဲ့အထက်တ
KTB မှာ တက်ဆွဲ ထားတဲ့ စစ်ကောင်စီ တပ်ဖွဲ့ကို ဒေါ်လာရေး တပ်ဖွဲ့တွေ တိုက်ခိုက်ခဲ့ရ 4 ဦးသေဆုံးခဲ့ပါတယ် ထို့သို့ တိုက်ခိုက်ပြီးနောက် မိုင်းတိုင် 101 အနီးသာ 10 နဲ့ ဂျေနန် မိုင်းတိုင် 190 နဲ့ 191 ကြား ရထားလမ်းပေါ်ရှိ သရောက်ကိုလည်း ဒေါ်လာရေး တပ်ဖွဲ့ ဖောက်ခွဲဖျက်ဆီးခဲ့ပါတယ် ကြောက်တကားပကား တိုက်ပွဲတွေ ဖြစ်နေတာ ဟုတ်ပါတယ် တပ်တွေရင်ဆိုင်ထားတဲ့ တိုက်ပွဲတွေ အချိန်မီွေး ဖြစ်နိုင်တဲ့ အရိနာဝင်ကျင်းမှာ ထိတွေ့နေတာတွေက မကြာခဏ ဖြစ်ပွားနေရမို့ အရေးပေါ် အခြေအနေလို့ ပြောလို့ရတယ်လို့ ဒေါ်လာရေး တပ်ဖွဲ့ဝင် တဦးက ဆိုပါတယ် ဟုတ်ကဲ့ပါ ဒီကနေ့ ပရိသတ်တွေကို တင်ဆက်ပေးခဲ့တဲ့ သတင်းကြောင်းရာကတော့ ဒီလောက်ပါပဲ နောက်ထပ်လည်း တင်ဆက်ပေးဖို့ရှိလို့ ပရိသတ်တွေက ကျမတို့ channel လေးကို စောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ရှင် ကြည့်ရှုအားပေးကြတဲ့ ပရိသတ်များအားလုံးကို ကျေးဇူးအထူးတင်ရှိပါတယ် ရွှင်လန်းချမ်းမြေ့ကြပါစေ